အားလုံးပဲမင်္ဂလာပါကျွန်မကတော့စောညေအေးပါ Sunset Training Center ရဲ့ Founder and Principal ဖြစ်ပါတယ်အခုဗီဒီယိုလေးမှာမျှဝေဆွေးနွေးပေးသွားမှာကတော့ 1% Better Every Day ဆိုတဲ့အကြောင်းအရာလေးကိုကျွန်မကမျှဝေဆွေးနွေးပေးသွားကြပါတယ်ဗီဒီယိုလေးမစခင်မှာကျမရဲ့ YouTube channel နဲ့ Facebook page တွေကို like နဲ့ share subscribe လုပ်ပေးဖို့တောင်းဆိုပါရစေ။ကျေးဇူးတင်ပါတယ်။ကျမတို့လူတွေအများစုကရေရှည်ရေမှန်းချစ်တွေရေရှည်စီမံကိန်းတွေမှာပဲဦးစားပေးပြီးတော့မှတကယ်တကယ်နေစဉ်ဖြတ်တန်းရတဲ့ပစ္စုပန်ဖြတ်တန်းတဲ့နေစဉ်ဖြတ်တန်းရတဲ့အရာလေးတွေပေါ်မှာရေမှန်းချစ်ပန်းနိုင်တစ်တေးလေးတွေပေါ်မှာကျမတို့လက်တွေရှူမိတတ်ကြတယ်တကယ်တကယ်တော့ပစ္စုပန်မှာဖြတ်တန်းရတဲ့သေးငယ်တဲ့ဒီလိုကိစ္စတေးသေးလေးတွေဒီကြီးမားတဲ့ရာလက်တွေထွက်ပေါ်စေနိုင်တယ်ဆိုတာကိုကျမတို့မမေ့သင့်ပါဘူး။ဟိုဥမာဆိုပါစို့ကျမတို့ကဟာ2023အတွက် objective 2023အတွက် goal ကိုချမှတ်လိုက်ကြတယ်2023ဘတိုင်းကချမှတ်ကြတယ်။တကယ်တော့ဒီလိုမျိုးနှစ်တစ်နှစ်ဖြတ်တန်းဖို့ကျမတို့ရက်ပေါင်း365ရက်ရှိတဲ့အတွက်ဒီ365ရက် daily ဖြတ်တန်းမှုကလည်းအရန်အရေးကြီးတယ်။တစ်ရက်ပြီးတစ်ရက်ပို့ပြီးတော့မှတိုးတက်လာဖို့အတွက်လဲကျမတို့ကအထူးကူပြီးပြီးတော့မှအဲတန်ဖိုးထားပြီးတော့ဖြတ်တန်းဖို့လိုအပ်ပါတယ်ជីជីရေရှည်ရီမတ်ချက်လဲချမှတ်ဒါပေမဲ့အသေးစိတ်လေးတွေအပေါ်မှာလဲမမေ့သင့်ပါဘူး။ဘာကြောင့်မို့လဲဆိုကျမတို့ဘဝတစ်ခုရဲ့ခန္ဓာတစ်ခုမှာကဒီလိုမျိုးတနေ့တနေ့ကို 1% တိုးတက်မှုရှိအောင်လေ့ကျင့်သွားခဲ့မယ်ဆိုလို့ရှိရင်ကျမတို့ကစဉ်းစားကြည့်လိုက်တစ်လကြာတဲ့အခါကျရင် maybe 30% သုံးဆရာခိုင်နှုန်းတိုးတက်လာမယ်တစ်နှစ်ကြာရင်ဘယ်လောက်ထိတိုးတက်လာမယ်လဲ365ရာခိုင်နှုန်းတိုးတက်လာတယ်ဆိုတော့နေ့စဉ်နေ့စဉ်မှာမနေ့ကထက်ဆိုင်ရင်ဒီနေ့ဒီမနေ့ကထက်ဒီနေ့ဒီမနေ့ကထက် 1% တိုးတက်ရမယ်today is a better than yesterday မနေ့ကတဆိုင်1%ပို့ပြီးတော့မှတိုးတက်ရမယ်တရက်ချင်းတရက်ချင်းအပေါ်မှာ focus လုပ်ပြီးတော့မှဒီလိုမျိုးစူးစမ်းသွားခဲ့မယ်ဆိုလို့ရှိရင်ရလက်အကြီးရမရှိအကြီးကြီးအပေါ်မှာလည်းသွားပြီးတော့မှကြီးမားတဲ့တက်ရောက်မှုရှိပါတယ်အရေးကြီးတာတကူကပါလဲဆိုအချိန်နဲ့အများတိုးတက်မှုရှိနေအောင် assignment မှတ်တနက်လို့သတ်မှတ်ထားရင်ရေပေါင်း365ရက်စတိုက် consistency ဖြစ်ဖြစ်တဆိုင်မမတ်နဲ့ကြိုးစားလေ့ကျင့်နေဖို့လိုအပ်ပါတယ်1% better every day ဒါကြောင့်မို့နေ့စဉ်တရက်တရက်ဒီထက်တန်းတဲ့အပေါ်မှာအပြည့်အဝတရက်ချင်းရဲ့ရည်မှန်းချက်ပန်းတိုင်းအသေးလေးတွေကိုအမိအယာယူပါပေါ်တေးသေးမှတ်ထားပါနဲ့ဆိုတာလေးကိုကျွန်မကဒီဗီဒီယိုလေးကနေမျှဝေပေးချင်တာဖြစ်ပါတယ် 1% better every day ဆိုတာမမေ့ပါနဲ့။ဘာကြောင့်မို့လဲဆိုကျွန်မတို့ကဒီလိုမျိုးတာစူးစမ်းခဲ့မယ်ဆိုလို့ရှိရင်ကျွန်မဒီမှာ example လေးတစ်ခုဟိုမျှဝေပေးချင်တယ် the power of the tiny gains ပေါ့တစ်တေးလေးတွေမဲ့အထင်မသေးနဲ့အဲ့တစ်တေးလေးတွေရဲ့ရလက်တွေရည်ရှိမှာကြီးမားသောတက်ရောက်မှုပြောင်းလဲမှုများစွာဖြစ်နိုင်တယ်ဆိုတော့ဒီမှာကျွန်မဒီဟို formula လေးသင်ချ formula တစ်ခုဟိုညွှန်ပေးခြင်းနဲ့ဒီ 1% better every day ပေါ့နေ့တိုင်းနေ့တိုင်းဒီ 1% better every day နေ့စဉ်နေ့စဉ် 1% လေးပဲတိုးတက်ဖို့အများကြီးမဟုတ် 1% လေးပဲတိုးတက်အောင်ကြိုးစားပွားခဲ့မယ်ဆိုလို့ရှိရင် 1.01 to the power 365ရတာတဲ့အဖြစ်ကြီးတဲ့ 31.18 ပေါ့နော်အဲ reset ထွက်တယ်အဲသူနဲ့ဆန့်ကျင်တဲ့1% was every day နေ့စဉ်နေ့စဉ်မှာတဲ့ဒီကိုယ့်ရဲ့ကြိုးစားအထုံးမှုက 1% ယော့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 သွားခဲ့မယ်ဆိုလို့ရှိရင်တဲ့ရလာတဲ့ result ဒီ365ရက်ပြည့်တဲ့အခါမှာတဲ့ 0.03 ပဲရှိတယ်တဲ့ဆိုတော့စဉ်းစားကြည့်လိုက် the power of tiny gain တိတိလေးပေမဲ့သူ့မှာကြီးမားသော power အကျိုးသက်ရောက်မှုရှိတယ်ဆိုတာကိုမမေ့ပါနဲ့1% better every day the can lead to big changes ကိုယ့်ရဲ့ဘဝမှာကြီးမားသောပြောင်းလဲမှုကြီးအဖြစ်စေနိုင်ပါတယ်ဆိုတာလေးကိုကျွန်မကဒီဗီဒီယိုလေးကနေမျှဝေပေးခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်မတို့တွေမထအေးရထားပြီးဆိုရနဲ့ Quantico gratitude pride လောက်လိုက်ပါtoday is better than yesterday အဲ့လိုလေးရှင်းလိုက်ပါ today is better than yesterday 1% better every day နေ့စဉ်နေ့စဉ်ငါဒီမနေ့ရက်တည်းဆိုင်ရင်မနေ့ရက်တည်းဆိုင်ရင် 1% ငါပို့တတိအောင်ငါဒီနေ့စူးစမ်းမကွာဆိုပြီးတော့မှနေ့တရက်ချင်းစီကိုတရက်တရက်ချင်းစီကိုရှင်းတန်ဖြတ်တန်းပါလို့ကျွန်မကဒီဗီဒီယိုလေးကနေအကြံပေးပါစေအားလုံးတဲ့အကျိုးကျေးဇူးရှိလိမ့်မယ်လို့ကျွန်မကယုံကြည်ပါတယ်ရှင်မထအိပ်ရထားလိုက်တာနဲ့ကျွန်မကိုမမေ့ပါနဲ့ today is better than yesterday 1% better every day.
Thanks for now. အားလုံးကိုကျေးဇူးများကြီးတင်ရှိပါတယ်. See you next video.